အခုကြံဖို့ပါတီဥက္ကရာရာထုကိုခင်ရရသွားပြီပေါ့ဟမ်မရောက်လဲအာနာသိမ့်လိုက်တယ်ကြံဖို့တွေပျော်ကြတယ်ပေါ့နော်အခုဒီကြံဖို့ဥက္ကရာတန်းသေးကိုဖြုတ်ချပြီးတော့မင်းအွန်လိုင်းကအာနာပြန်သိမ့်လိုက်တယ်အခုသူတို့ရဲ့တက်ထဲမှာမညီမညွတ်ပဲနဲ့အချင်းချင်းအာနာတွေပြန်လူယာဓုတွေဖြုတ်ဟုတ်လားဟိုနေရာပြောင်းဒီနေရာပြောင်းနဲ့ရှုပ်ရက်ခက်ရောက်ရက်ခက်လို့အခုအဲ့ဓာတွေကတက်ထဲမှာတကယ်တော့ဖျိုးဖျဲကစင့်ကလျာဖြစ်နေတာအခုမင်းအွန်လိုင်းကိုမလွန်ဆန်လို့တာကြောက်လို့တာသူတို့တွေအဲ့လိုဖျိုးဖျဲကစင့်ကလျာဖြစ်နေတာတကယ်တမ်းကျတော့တက်တွင်းထဲမှာကိုရာဓုဖြုတ်ချခံရရပြီဆိုရင်ဘသူမှတော့ဒါကြိုက်မှာမဟုတ်ဘူးလေလူတိုင်းဟာအာနာနဲ့ရာဓုကိုမတ်မောတဲ့သူတွေကြီးပဲဆိုတော့အခုတက်ထဲမှာသူတို့အချင်းချင်းပြဿနာတွေအကွဲကွဲအပြည့်ပြည့်နေဒါတွေဟာမကြခင်သူတို့မှာစူပူအောင်ကြွမှုတွေဖြစ်เนาะတယောက်မကောင်းကြောင်းနေတယောက်ဖော်အခုဆိုကြည့်လေတန်ထေးမကောင်းကြောင်းနေပေါ်လာခဲ့ပြီတန်ထေးမကောင်းကြောင်းနေပေါ်ပြီးတော့တန်ထေးကစံဖို့ပါတီဥက္ခရာရာဓုမှအာနာသိမ့်ခံလဲရတယ်နောက်လေတက်မောင်မောင်ကျော်လေတက်မောင်မောင်ကျော်ဆိုလည်းပဲလေတက်ဦးစီးချုပ်ရာဓုကနေဖြုတ်ချခံလဲရပြီးတော့သူမိမပွေတဲ့ကိစ္စတွေနော်ကြော်နဲ့ကြော်တာနင်းတာခွာတာဒီဒီကိစ္စတွေကပေါ်ထွက်လာတာဆိုတော့ဒါတွေကဘာကြောင့်အခုလိုပေါ်ထွက်လာတယ်လဲဆိုရင်တက်ထဲမှာအချင်းချင်းသူ့မကောင်းကြောင်းဖို့ကို့မကောင်းကြောင်းဖို့ ਨੇ အကွက်ကွက်အပြည့်အပြည့်တွေဖြစ်လာတာဒါတက်တွင်းတပုံထတယ်လို့ခေါ်တယ်ဗျတက်တွင်းတပုံထတယ်လို့ခင်ဟီဟာတန်းရွှေလက်ထက်တုန်းကရဲကျုပ်ယာရုကိုရရှိခဲ့တယ်နော်တိမ့်စိန်လက်ထက်မင်းအောင်လိုင်လက်ထက်မှာလာဝကဝင်ကြီးဖြစ်ခဲ့တယ်ပေါ်သေးသေးပုံကမဟုတ်ဘူးခင်ဗျာအခုအဲ့ဒီလာဝကဝင်ကြီးယာဓုကနေပြီးတော့သူ့ကိုဖြုတ်ချပြီးတော့မင်းအောင်လိုင်ကစက်ဖို့ပါတီကိုအာဏာသိမ်းပြီးတော့စက်ဖို့ဥက္ကရာအဖြစ်တင်လိုက်တယ်တကယ်တော့ခင်ဗျာမဘာသာရဲ့အတိတ်ကလက်ကင်တို့မဘာသာကိုစုပ်ပေါင်းစားပေးခဲ့တဲ့သူမဘာသာကိုတီထောင်ခဲ့တဲ့သူဟောအခုမဘာသာတွေအောင်ပွဲခံကုန်ကြပြီပြောကျင်တာကမဘာသာနဲ့ကြံ့ဖို့နဲ့တော့အခုတွေးကွဲကုန်ပြီမတဲ့တော့เนาะစစ်တပ်နဲ့ကြံ့ဖို့နဲ့လည်းအခုတွေးကွဲကုန်ပြီမတဲ့တော့ဆိုတော့ဖိုခနောက်သုံးခုဆိုင်အခုကွဲကွဲအပြည့်ပြည့်တွေသူတို့အချင်းချင်းအပြည့်အပြည့်နဲ့နှာခေါင်းတွေးထွက်ကုန်ကြပြီပေါ့နော်စစ်တပ်ကကြံ့ဖို့ကိုအာဏာသိမ်းတယ်เนาะမဘာသာရဲ့လက်ကုန်လက်ကင်တို့ကိုဥက္ကဋ္ဌရာဓုပေးလိုက်တယ်ဆိုတော့အခုမဘာသာတွေကဩသူတို့မဘာသာရဲ့လက်ကင်တို့ခင်းကြီးဟာကြံ့ဖို့ပါတီရဲ့ဥက္ကဋ္ဌဖြစ်သွားပြီဒါဆိုရင်ငါတို့မဘာသာတွေကိုနေရာပေးလိုက်တာပဲစစ်တပ်ကငါတို့မဘာသာတွေကိုအတိမတ်ပြုတ်လိုက်တာပဲဆိုရင်မဘာသာတွေကအခုပျော်ကြွှင်ကြအောင်ပွဲတွေခံကြတစ်ဖက်ကကြံ့ဖို့ပါတီအဖွဲ့ဝင်ဟောင်းတွေကမကျင့်နှက်ဘူးမကျင့်နှက်ဘူးဒါကြောင့်ဘာဘာသားနဲ့ကျန့်ဖို့ပါတီနဲ့ကအခုဂျိုးတွေတွေးနေကြပြီနော်မျက်စောင်းတွေထိုးနေကြပြီသူတို့ခွေတော့မှာခွေတော့မှာနွားတွေခွေကြတော့မှာစစ်တပ်နဲ့ကျန့်ဖို့ပါတီတွေကလည်းအခုဂျိုးတွေတွေးပြီးမျက်စောင်းတွေထိုးနေကြပြီခွေတော့မှာအဲကြောင့်သူတို့အချင်းချင်းဟာတွေးကွဲသွားပြီနော်မကြခင်တက်တွဲမှာဒါကြီးမာတဲ့ပုံကံမှုထားကြွမှုတက်တွင်းသဘုံကြီးဖြစ်လာလိုက်ပဲပေါ့နော်ဘုန်းတော်နောက်တစ်ခုကလာမယ့်နိုဝင်ဘာလမှာကျင်းပမယ့်အာဆီယံထိပ်သီးစည်းဝေးပွဲမှာမင်းအွန်လိုင်းကိုတစ်ချိန်လုံးထောက်ခံခဲ့တဲ့ကမ်ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်သူကတော့မင်းအွန်လိုင်းကိုရောမင်းအောင်လိုင်းရဲ့ဘသူကိုမဆူရောအာဆီယံတည်တည်စီဝေးပွဲကိုမဖိတ်ကြတော့ဘူးတက်ခွင့်မပေးတော့ဘူးဆိုပြီးတော့ဟ
好山老妈的要问特别人家给比比。阿姑好山姑叫比了法拉巴的马拉嘎。没有人也会自己过。阿里阿姐的地区为我大困要昂度。阿叔比为美大困要昂度路比美的。哦阿姑法拉巴的马拉嘎嘞。但甘波利亚的爸妈不出。那么你离阿西亚妈没有来过超过的男人呀。他是比亚南是甘波利亚是阿姑法拉巴的男人嘛都来过呢。你能够法拉巴的男人啊第六位后来嘛把第六嘛把你给了。故事人都啊没有来过的老妈阿西亚的地区不来过这样会压不转都啊都比没收入。法拉巴呢爸妈不说他要离阿西亚南岸的人嘛比度呢这大的事情这个比度我来为超看了比度把个也离了是路马来西亚的南岸没事他要朋友下下爸爸的马来西亚南岸问题就安排出来下一个朋友接触一样的样没安排出来下一条呗但朋友们把南岸比度的呢这对的这大的设计别的比度的不高呢不呢现在南岸的干嘛送不新加坡路不如南路个啥但新加坡个零级的电动车的哈哈啦新加坡个这种车的人家的洋车的哈哈啦没有那些保护板那个比外界牺牲哪里多了牺牲哪里他这个新加坡个人家都谈起你留的没有来但是帮我敲你的不他就马来西亚那样嘛新加坡的缅甸那样比度人呢他对的他的世界没算一样高嘛呗一样高嘛呗所以他就马来西亚的路离阿西亚那样的别那样嘛没高嘛别那样嘛没高嘛朋友脑袋哭个他这个呢他太那样嘛喏谁好的要干部但母舅讲过文笔的可以把我要东西就地多的但要要的独立了但阿米哈一波所以表情那个第一间盘墓堆把叫各把金管机穿你要的嘞我家的给个美丽干嘛嘞呗还有沙丁江内嘛看那看那看里里一间盘看呀特别看呀喏不太麻烦了可以的但是他们的人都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 是他们的人阿家盼墓的哥年轮为改变都是我都谈及你家的我都谈及你家的啊我都没有塞呢可把衣服拿下来呗最高的肚里都没好不都是塞进的压水塞的没塞进的压水没塞不没塞不啊估计里没人 online 都喔你问你但是你看你你说毛你可以试试你帮超生你吧你把那个我录的这样拍了别搞嘛也没有看呀甘波利亚的地带没太阳的地带没地油的地带没苗国利亚的地带没月下的地带没这样拍目的我都我都太近你怎么样第一家盘墓的骨头都没过比你的面可把你把一家盘墓的个冲开你有马呗都说过来过个第一家盘墓的骨最高高的弹琴你家的呗没有来留在一家盘的烂的色系你比
Tuh tan ji ni lah weh. Tajam, acam pa tamari ya, jali jali, kebaji ko luar mula ni. Acam pa tamari ya, aten ye lah, laye zaye di si lah. Angaru acam pa lu, baduga mah angaru ko, aye mi yu ye bau gua. Angaru acam pa lu, baduga mah angaru ko, mau rong macam ye bau gua. So, acam pa tamari ya, laye zaye, ye ten lah lebya. Amerika lo nanya mewujud mana oma di acam pa buri ya, tongan ini dia, no? Demokrasi ye, pakai ini lo biar Amerika nanya lo mewujud mana, di acam pa buri ya, tongan ini dia soin. Yang baru Thailand, yang Korea lo tiada tu biar mana ni. Tajau, pasau di acam pa buri. Jadi kawaji mah, tonga laya dalam lu biaya. Di acam pa muri ku turut juga. Kalau ni masai mabu soi, mana luai kebie. Ni ni tu mian kalap belum. Di acam pa tamari ya, laya saya naik ni umami. Aten ye ni umami. No, aten ye ni umami. Bahu nado ku ga. Tadi kene mehau lai bano. Nangai siwa itu dah kau mula abi, aku dolar ziri kena biogja dua hari, cuci ziri kena biogja dua hari. Oh nu siwa ni biog macam, sada kau biji ni biog macam, di dah di dah. Ayat orang sanjang tadi ku, tetang jauh berbiwe ada cima, di kene ke sanjang tadi ku caw dong si dua abi. Ayer noga, ini dana bi tercau mugu, tak kita tercau tercau yang ada cima. Di kene, ini dana bi tercau mugu, tak kita liang aze bayar orang. Pono dolar ze, shui ze, si ze, sewa, sada go, aku belum boleh. แต่หากันมาเสียจ้าตัวเราไม่ใช่ตัวเราเสียจริงเนี่ยทำไมตู้ประสาทกันอาณาอยู่บริเวณอะไรสาวเชียงไม่ใช่เรื่องไม่อะไรแต่เบี้ยวทอดได้บ่เนาะเสียวายกังวลอะไรแต่แกเราดูแลสิ่งที่จ้าตัวเรื่องอะไรไอ้นี่ก็ไม่ใช่เสียวายมาคุยด้วยมาคุยด้วยเนาะ ดอลลาร์เนี่ยเมื่อวานนั่งกันกูแต่ในชีวิตเนี่ยในชีวิตเราเว้นอะไรแต่เจ้าที่เงินไม่ได้เจ้าเมื่อวานนั่งกันฮะดอลลาร์สิกว่าขนาดเจ้าจ่ายตัวละเอาเมื่อวานนั่งกันลูกกูมุ่งมีอะไรไปโอ้ไทยมาบ้านกันเนี่ยดูเรียมีอะไรมาเลเซียกูยองซ่ากันเนี่ยดูเรียมีอะไรไทยกูยองซ่ากันเนี่ยดูเรียมีอะไร อยู่เอี้ยนั่งกันดีกว่ายองซ่ากันเนี่ยดูเรียมีอะไรแต่เนี่ยด้านเหงื่อชี้ชี้แต่ก็ใช่โน่นนี่ก็เลยข้องใครลูกถ้ากูตู้ประจักษ์สีวายก้ามมันลาบีตู้เดลลาบีสุดๆเปียกทอดได้บ่เนาะไม่เอาเลยอาณาเดินเนี่ยใช่ไหมแต่เนี่ยบิดูเยสสัญญาไอ้ยังก้ามมันลาเลย แต่ในบิดูจะใจยังก้าวมาเลยอยากบิดูก็ตัวกูเสียบิดูก็จริงใจได้เสียคุยส่วนจีรุเมียเย็นว่าส่วนจีรุเมียอันเจเนตุเมียอากาลกูลันยูทวีอันเซียมลูกเสียคุยกูจีเลยเย็นว่าลูกกูจีเลยไม่เอาอะไรเมียนากูจีเลยแต่ขนาดแต่อามิดาไอ้เราที่ยองเซียก้อนเนี่ยยูดีไอ้เราที่ออกลิสเซเนี่ย ชอบดิอ่ะตัวรู้ภาษากับยอดเท่าไรเนาะพี่ดูการตัวรู้บอกบูบีโร่สั้นๆเองบูกล้องหนาดิแต่เราเสียแต่เราจริงใจเราเจ้ามาตัวรู้มาเช็ดแต่เราเบียวอะไรตัวรู้มาเจ้าเราเบียวอะไร